အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဒန်နီပါဒီနေ့ကျွန်တော် review လုပ်ပေးသွားမယ့်နိုင်လေးက Tudor Pelagos 39လေးပဲဖြစ်ပါတယ်ဒီနိုင်ဆက် launch လုပ်ကြလဲကျွန်တော်အပြင်မှာမြင်မှုကျင်နေတာပေါ့နော်ဒါပေမဲ့ကျွန်တော်သူ့ရဲ့ ADA မှာရောက်တဲ့ချိန်မှာအများအားမင်းဒီနိုင်က install ရှိရများတယ်ဆိုတော့ဒီနိုင်ကဆက်ထွက်ကြလဲတော်တော်လေး hot တယ်တော့ Black Bay 58ထွက်ပြီးတော့နောက်ထပ်3နှစ်လောက်မှထွက်တာဖြစ်တယ်ဒီနိုင်ကအရှိတစ်နှစ်လောက်ကထွက်ထားတဲ့နိုင်ပဲဒီ Black Bay 58ထွက်ပြီးကြလေ啊ခြူရဲထုတ်တဲ့နိုင်တွေတော်တော်များများ size တွေကိုတဖြည်းဖြည်းနဲ့တေးပြီးတော့နည်းနည်း modernize ပို့လောက်လာများတယ်ပေါ့နော်ဆိုနောက်ပိုင်းကလူတွေရဲ့ trend က smaller size ဘက်ကိုသွားတာဖြစ်တဲ့အတွက်ခြူရဲကအရင်တော့သူတို့ထုတ်တဲ့ Pelagos model တွေဆိုရင် 42mm တို့နောက် Black Bay တွေဆိုရင် 41 42 8 size ဒီနဲ့ထုတ်တဲ့ဟာတွေကအကုန်လုံးနောက်ပိုင်း shrink down လုပ်ပြီးတော့ size တွေနည်းနည်းတေးသွားတာဖြစ်တယ်ပေါ့နော်ဆိုဒီ 39mm Pelagos ကသူ့ရဲ့ newest addition to the family ဖြစ်တယ်ပေါ့ဆိုတော့ကျွန်တော်ကဒီနိုင်လေးကိုတော်တော်လေးကြည့်ကျင်နေတာအပြင်ပါလေအခုတော့အပြင်မှာကြည့်ခွင့်ရတော့ကျွန်တော်ဒီ experience လေးကို viewers နဲ့ share ပေးချင်ပါတယ်ဟိုဒီ Pelagos 39လေးကပုံမှန် standard Tudor box နဲ့လာတယ်နောက်ပြီးတော့ဒီနိုင်လေးကတော့ fresh date ဖြစ်တယ်ပေါ့နော် warranty ကဘာညာနဲ့နောက်သူ့ရဲ့ Tudor Pelagos Grace အားလုံးမှာပါတဲ့အတိုင်းပဲ rubber strap နဲ့လည်းပါတယ်ဘာလို့လဲဒါကတော့တစုံဒီကောင်ကကြတော့ dive extension နဲ့ဝတ်လို့ရအောင်ဆိုပြီးတော့ထည့်ထားပေးတာဖြစ်ပါတယ်ဒီသူ့ရဲ့ Tudor box presentation ကဒီလိုလေးပါပဲဒီ navy စိတ်ဝင်စားရဆိုရင် rich and pure မှာ fresh date နဲ့ရှိပါတယ်တော်မေးလို့ရပါတယ်ဒီလို luxury sports watch တွေကိုဝယ်ခြင်းရင်တော့ rich and pure မှာ order တင်လို့ရပါတယ်pre-order ဆိုရင်나이တန်ဖိုးရဲ့ 2% ပဲ service fee ပေးပြီးတော့စိတ်ချလက်ချမှာလို့ရပါတယ်ဒီလို luxury 나이တွေကိုပြန်ရောက်မယ်ဆိုရင် rich and pure မှာပြန်ဝယ်ပေးပါတယ်ပထမလုံးစပြောအောင်မယ်ဆိုရင်ဒီ Pelagos 39ရဲ့ case diameter ပေါ့နော် case diameter 39mm ရှိရဲ့ဒီ Pelagos original က 42mm ရှိရဲ့ဆိုတော့ကြည့်လိုက်ရင်ဘေးကျင်းတိုက်ကြည့်မယ်ဆိုရင် size ကတော်တော်လေးကိုပြေးသွားတယ်လို့ပြောလို့ရမယ် case height ကလည်းဒီကောင်က 39mm ဖြစ်ပြီးတော့သူတို့ depth rating ကတော့နည်းနည်းလေးဒီ Pelagos original ထက်ဆိုင်တော့ညော့သွားတယ်ပေါ့နော်ဒီ Pelagos 39က 200m water resistant ပဲပေးထားပြီးတော့ဒီကောင်က 500m water resistant ပေးထားတယ်ဆိုတော့ water resistant department မှာတော့သူတို့ 300m လောက်ညော့သွားတဲ့အတွက် hardcore ဒီ Pelagos တွေထက်တော့ water resistant မရဘူးပေါ့နော်ဒါပေမဲ့ပုံမှန် recreational divers တွေတော်တော်များများကတော့ဒီ 200m စောင်းနေဆိုတော်တော်လုံလောက်ပါပြီ trade off ကဘာလဲဆိုတော့ water resistant တော့နည်းသွားတယ်ဒါပေမဲ့ thick case thickness မှာဆိုရင်အများကြီးတည်တာတယ်ပေါ့နော်ကျွန်တော်ကြည့်မယ်ဆိုရင် case thickness ကဒီကောင်ဆိုရင် 14.5mm 15လောက်ရှိမှထင်တယ်ဒီကောင်ဆို13တပတ်လေလောက်ပဲရှိမှပေါ့နော် baby 58က case thickness နေအတူတူလောက်ပဲကျွန်တော်မှတ်မိလောက်က 12.8mm လောက်ပဲရှိတယ်။တကယ်ဝတ်ရတဲ့လက်ပေါ်မှာတင်တဲ့ချိန်မှာလည်းတော်တော်လေးတိတာပါလေ။နောက်တစ်ခုကကြတော့ဒီမှာသုံးထားတဲ့ materials တွေကတော့ ceramic bezel ပဲ။ဒါပေမဲ့သုံးထားတဲ့ color of choice က shine ဘက်ကိုပိုသွားတယ်။ဒီ Pelagos original တော်တော်များများအကုန်လုံးကတော့ matte black ဖြစ်တဲ့အတွက်ပိုဒီ Pelagos 39ပိုပြီးတော့ shiny ပိုဖြစ်တယ်ပေါ့နော်။နောက်တစ်ခုကကြတော့ဒီ dark color ကလည်း sunray finish နဲ့ဒီဘက်ကကြောင် matte finish နဲ့တွားထားတာဆိုတော့တော်တော်လေးကွဲတယ် Tudor Pelagos 39ကတော့ modern look ဘက်ကိုပို့တွားတယ်ပေါ့နော်ဒီ Pelagos lineup တွေအကုန်လုံးကတော့ professional diversity ဖြစ်တဲ့အတွက် other black bay တွေနဲ့ differentiate လုပ်တာဒီ Pelagos lineup မှာရှိတဲ့နိုင်ရည်အားလုံးက titanium ကိုသုံးထားတယ်ဒါပေမဲ့ဒီနှစ်ခုကိုကြည့်ရင်အယောင်ကတိတ်မတူဘူးပေါ့နော် Pelagosoriginal ပဲပြောမှာပေါ့ Pelagos original ကျွန်တော် left hand drive ကတော့ higher grade titanium ကိုသုံးတာ grade 5 titanium သုံးတာတယ်ခုနောက်ဆုံးထွက်တဲ့ 39mm မှာရှိတဲ့ Pelagos မှာသုံးတဲ့ titanium မှာတော့ grade 2 titanium ကိုသုံးတာတော့ဒီ titanium သုံးတဲ့ case material ရော bracelet material နှစ်ခုစလုံးမှာကြည့်မယ်ဆိုရင်တော့အယောင်လေးနည်းနည်းကွာတယ်ပေါ့နော် Black Bay 39ကနည်းနည်းလေး steel အယောင်ဘက်ကိုနည်းနည်းပိုတန်းပြီးတော့ titanium color တွေတော်တော်များများကတော့ grayish colorနည်းနည်းအမိန်တဲ့ဘက်ကိုပို့သွားတာဒါပေမဲ့ဒီ grade 2 titanium ကနည်းနည်းပို့ soft ဖြစ်တယ်အားကြောင့်မလို့လဲအယောင်နည်းနည်းကွဲတယ်လို့ဟိုကျွန်တော်ယူဆလို့ရတယ်ပေါ့နော် bezel ကလည်းနှစ်ခုစလုံးကတော့ Tudor bezel တွေအားလုံးကတော့တော်တော်ကောင်းပါတယ်ဒီ Tudor Pelagos 39 brand new ဖြစ်တဲ့အတွက်ကျွန်တော်
plastic တွေဘာမှမခွာသေးဘူးเนาะဆိုတော့ကျွန်တော်ဒီအောင်မခွာတော့ဘူးဒါပေမဲ့သူ့ရဲ့ bezel action တွေအကုန်လုံးကခြူတယ်မှာထုတ်တဲ့ black bay တွေမှာရော bezel action ကအရင်ကောင်းပါတယ်နောက်ထောင်ကြည့်လို့ရပါတယ် bezel action ကအရင်ကို crisp ဖြစ်တယ်လုံးဝ one click ဒါခါတိတိတတကို turn လုပ်လို့ရတယ်နောက်ဆုံးဒီ tutor ရဲ့ bezel တွေအကုန်လုံးက different shape ဖြစ်တာဒီ turbo clock မှာ indentation တခုရှိတော့လုံးဝတိတိတတပဲဒီနေရာမှာ lock ဖြစ်တယ်ပေါ့နော် bezel ကိုကြော်ပြီးတော့ turn လုပ်ဖို့ကနည်းနည်းလေးခက်တယ်ပုံမှန်မျက်စိမိတ်ပြီးတော့လုပ်တယ်ဆိုရင်ကိုကဘယ်နေရာမှာ turbo clock မှာရက်သွားတယ်ဆိုတော့ကိုတိတာနောက်ထပ်တစ်ခုကပြောရမယ်ဆိုရင်ဒီနှလုံးစလုံးက similarity ရှိတာအခုနောက်ပိုင်း dive watch တွေတော်တော်များများအနောက်မှာဒီ quick adjust system တခုပါတယ်ပေါ့နော်ဒီကတော့2019ကလေးထုတ်တဲ့ Tudor ကစထုတ်တဲ့ Flagos lineup ထဲမှာပထမဆုံးထည့်ပေးထားတာဖြစ်တယ်ဒီ quick adjust system ပေါ့အခုနောက်ပိုင်းထုတ်တဲ့ဒီ quick adjust system က T-fit class လို့ခေါ်တယ်ပို့ပြီးတော့ modern နဲ့ပို့ဖြစ်သွားပေါ့နောက်ဒီလိုမျိုး hole စီမပါတော့ဘူးဆိုတော့ look အရတော့ဒီကောင်ပို့ပြီးတော့ rugged ဖြစ်တယ်ပေါ့နော်ဒီ Flagos မှာကျွန်တော်အရှိရာဗီဒီယိုတွေမှာလည်းပြထားရှိရဲ့ဒီနှစ်ခုသလုံးက diver watch ဖြစ်နေတဲ့အတွက် diver extension လည်းပါတယ်နောက်ပြီးတော့ဒီမှာဆိုရင် quick adjust လုပ်လို့ရတယ် diver extension ကတော့ဒီလိုဖွင့်တယ်ပေါ့နော် wet suit တွေပါအပေါ်မှာဝတ်မယ်ဆိုရင်နှစ်ခုသလုံးကဝတ်လို့ရတယ်ခြူတွေကနောက်ဆုံးထုတ်တဲ့ T-fit class ကိုခုနောက်ပိုင်းထုတ်တဲ့ model တွေတော်တော်များများထည့်ပေးထားဖြစ်တယ်ဒီ class ကRolex ဒီမှာပါတယ်လို့မျိုး T-fit class ပေါ့သူကလည်းအဲ့လိုပဲဒီနောက်ကနေပြီး 1mm လောက်တော့ quick adjust လုပ်လို့ရဒီ T-fit class ရဲ့ system က Flagos ထဲမှာပါတဲ့ system လောက်တော့လောက်ရတဲ့ feeling တိတ်မကောင်းဘူးလို့ကျွန်တော်ထင်တယ်ဒါပေမဲ့ class ကတော့တော်တော်လေးတော့ပါသွားတယ်နောက်တစ်ခုကျွန်တော်ဒီ Flagos 39မှာပါတဲ့ဒီနောက်ဆုံး class ကိုမကြိုက်တာဒီနေရာမှာဆိုရင် class နှစ်ခုကိုအရှင်းပြမယ်ဆိုရင်ဒီနားလေးက class ကဖြုတ်ရတက်ရလွယ်တယ်နည်းနည်းကြီးတော့ဒီနားလေးရကြတော့ဖြုတ်ရတက်ရနည်းနည်းခက်တယ်ဟောကျွန်တော်ဖွင့်ပြပါမယ်ဒီလိုဖွင့်ပြီးတော့ဒီလိုလုပ်တယ်ဆိုရင်တစ်ခါလေးကြရင်တော်တော်လေးလောက်ရခက်တယ်ဘာလို့ဆိုဒီနေရာလက်သေးမရှိရင်ဆိုရင် dig လုပ်ပြီးမှလောက်ရလုတ်တဲ့ချိန်မှာဒီလိုမျိုးလုတ်တယ်ဆိုရင်ဒီကအချွန်နဲ့တော်တော်ပြီးတော့လက်ကတော်ထိတယ်ကျွန်တော်အဲ့ feeling တော့တိတ်မကြိုက်ဘူးဒီ Flagos 42မှာကြတော့ခုနကပြောတဲ့ချူတဲ့ logo လေးကဒီ class ပေါ်မှာပြောင်းသွားတယ်နောက်ပြီးတော့လောက်ရတာဖြုတ်ရတက်ရပေါ်ဘယ်ရင်းစေးရလွယ်တယ်ဒီကောင်ကတုံးတာကြာလို့လားမသိဘူးအတိတ်ကြောင့်မလို့ဖြုတ်ရတက်ရနည်းနည်းခက်တာလားမသိဘူးဒါပေမဲ့ကျွန်တော်တချို့ review တွေမှာလည်းဒီ class ရဲ့ weakness လေးကိုပြောကြတာတွေ့ရတာပေါ့ကျွန်တော်ကိုယ်တိုင်လည်း experience ရှိလို့ကျွန်တော်ဒီ experience တွေကို share ပေးထားဖြစ်တယ်ဒီ Flagos 39မှာလည်း no date ဆိုတော့ကျွန်တော်အတွက်ကတော့ no date ကိုပို prefer ဖြစ်တယ်ပို့ဘာလို့လဲဆိုတော့အကယ်၍ဒီနိုင်ရကျွန်တော်မဝေဖဲနဲ့ watch store ထဲမှာဒီအမှန်ထည့်ထားရလို့ဆိုရင်နည်းနည်းကြာလာရင်တော့ power reserve မကြံတော့ဘူးဆိုရင်ကျွန်တော်ကောက်ပြီးတော့အချိန်မဲ့တိုက်ဆရာလို့ရတယ်။ date တွေပါညာပြန်ပြီးတော့တိုက်ဆရာမလို့ဆိုတော့ easy going ဖြစ်တယ်။နောက်တစ်ခုကကြာဒီကောင်လေးက no date ကနည်းနည်းလေး look က date မပါတဲ့အတွက်ပို့ပြီးတော့ကြည့်ရကောင်းတယ်။လက်ပေါ်မှာတင်လဲတော့ပပလေးနဲ့ weight ကတော်တော်လေးကိုပေါ့တယ်။ကျွန်တော် Flagos 42ကကြာတော့နည်းနည်းလေး weight လေးတယ်။ကျွန်တော် Flagos 42ကို Titanium ဖြစ်ပေမဲ့ weight ကိုဟိုပေါ့မယ်ထင်တာအဲ့လောက်မပေါ့ဘူးပေါ့နော်ဒါကကြတော့ကျွန်တော်ရင်တော့ Black Bay 58နဲ့ရှင်တယ်ဆိုရင် size score အချိုးတွေကတိတ်ပြီးတော့မကွာဘူးဒါပေမဲ့ဒီကောင်ကလက်ပေါ်မှာတင်ထားရင်တော်တော်လေးပေါ့တယ်ဆိုတော့ဝတ်ရတာတော်တော်လေး comfortable ဖြစ်မယ် daily wear အတွက်လည်းအဆင်ပြေလိမ့်မယ် movement အရပြောမယ်ဆိုတော့ဒီ Flagos နှစ်ခုစလုံးမှာပါတဲ့ဟာအများကြီးကွာတာမရှိဘူးနှစ်ခု long in house movement ဖြစ်တယ် power reserve က72 hour power reserve ရှိပြီးတော့ b-rate ကလည်းအတူတူပဲ 28,800 beats per hour ရှိတယ်ဒီ Tudor Flagos 39ကတော့ no date ဖြစ်တဲ့အတွက် complication တခုတော့နေသွားတယ်ပေါ့ Flagos 42ကကြတော့ date complication ပါတယ်နောက်တစ်ခုရှိတာ Flagos 39ကကြ tax တွေကနည်းနည်းလေးပို့ပြီးတော့ရှင်းရှင်းလင်းလင်းဖြစ်တယ်ကျွန်တော်အမြင်ရတယ်နောက် loom plots တွေရဲ့ hands တွေရဲ့တုံးထားတဲ့ loom color တွေအကုန်လုံးက stark white ဖြစ်တဲ့အတွက်တော်တော်လေး pop ဖြစ်တယ်ဒီဘက်က Flagos 42ကကြတော့ left hand drive ဖြစ်နေလို့ဒီလိုမျိုး faux patina look နည်းနည်းပါတာပုံမှန် right hand drive model တွေတော်တော်များများလေဒီလိုမျိုး stark white loom တွေနဲ့ hands တွေကိုတုံးထားတာဖြစ်ပါတယ်နောက်ခုစလုံးကတော့ Tudor ရဲ့ famous snowflake our hands တွေကိုတုံးထားတာဖြစ်တယ်ရ
ချင်းမယ်ဆိုရင်တော့အကြိုက်ကတစ်မျိုးစီပေါ့နော်တစ်လုံးနဲ့တစ်လုံးကတော့သူ့ရဲ့ build purpose ကတော့မတူဘူးပေါ့ဒါကြောင့်ပို့ပြီးတော့ဘယ်လိုမျိုးနိုင်ရည်နဲ့သွားရှင်လို့ရမလဲဆိုတော့ကျွန်တော်တို့ S&P 300 higher debt ရှိတဲ့ဟာတွေပေါ့နော်ဒီမှာ helium escape valve လည်းပါ Rolex C dollar တို့နဲ့သွားပြီးတော့ရှင်လို့ရတဲ့နိုင်ရည်လေးပဲဖြစ်တယ်ဒီကောင်ကကြတော့ပုံမှန်ဆိုရင်ဒီ 200 meter depth ဖြစ်တဲ့နိုင်ရည်လေးပို့ပေါ့ပါပေါ့recreational diving သမားတွေအတွက်ကပို့အဆင်ပြေတယ်ဒါပေမဲ့ဒီ diver တွေကတော့ပုံမှန်အဖြစ်တော့ဘယ်သူမှတော့ရေငုပ်ဖို့အတွက်ဝယ်ပြီးတော့လောက်တာမဟုတ်ပါဘူးအဓိကတော့ပို့ပို့ပေါ့ပါနေ့စဉ်နေ့တိုင်းပတ်ဖို့တော့ပေါ့တကယ်တမ်းကြည့်မယ်ဆိုရင်တော့ဒီ Flago Study 9ရဲ့ daily wear အတွက်ကတော်တော်လေးမိုက်တယ်ကျွန်တော်တော်တော်လေးသဘောကျမိပါတယ်ကျွန်တော် Flago 42ပတ်တာများတော့ဒီကောင်လေးပတ်လိုက်တော့တော်တော်လေးကိုပို့ပို့ပါပါ feeling ရတယ် Flago 42ကိုလက်ပေါ်မှာကျွန်တော်ရှင်းပြမယ်ဆိုရင်ခုန39ကြည့်ပြီးတော့42နဲ့ရှင်းလိုက်မယ်ဆိုရင်နည်းနည်းဒူးတယ်နည်းနည်းပိုကြီးသွားဒီကောင်ကနည်းနည်းပို့ပြီးတော့ toolish ပို့ဖြစ်တယ်ပေါ့နော်လုံးဝ purpose builtaction diver တခုဖြစ်တယ်ဆိုတော့ပို့ပြီးတော့အကြမ်းခံမဲ့ပုံစံပို့ရတယ်အဲတယောက်နဲ့တယောက်ရဲ့အကြိုက် preference ပုံမှာမူတည်သွားပါဘောနော်သုံးထား materials တွေကခုနကပြောထားတဲ့အတိုင်း titanium grade 5နဲ့ grade 2 titanium သုံးထားတာဆိုတော့ scratch resistant ကတော့ titanium grade 5ကပို့ပြီးတော့ဟို hardness ကပိုကောင်းတယ် titanium grade 2ကလည်းနည်းနည်းပို့ soft ပို့ဖြစ်ပါတယ်ဒါပေမဲ့လက်နဲ့လက်ဖြန်နဲ့သေးတဲ့လူတွေအတွက်ကတော့ဒီ Flago 39ပို့ပြီးတော့အဆင်ပြေမယ်ထင်တယ်။ထွက်တာလည်းတိတ်မကြသေးလို့ပဲပေါ့နော်။ Black Bay 58ကတော့တူတန်နာမည်ပူကြီးပြီးတော့ short ထွက်တာဆိုတော့ဈေးကွက်ထဲမှာအဲလူတွေတော်တော်များ Black Bay 58ကို collection ထဲမှာရှိကြအများကြီး။ဆိုတော့ Tudor Diver Watch တွေကတော်တော်များများတော့ collection ထဲမှာတစ်လုံးရှိရင်တော်တော်လေးလုံတော့ပါဘူး။ကျွန်တော်ကတော့ဒီ Tudor ရဲ့ Dive Watch range တစ်ခုလုံးအားလုံးကိုပြောင်းပြီးတော့ပတ်ချင်တဲ့စိတ်တစ်ခုရှိတယ်။အားကြောင့်မလို့ Black Bay 58လေးကိုရောင်းပြီးတော့ဒီFlago 42လေးကိုဒါဖြစ်တယ်ဒီကောင်လေးဝတ်တာနည်းနည်းကြာသွားရင် Tudor Diver Range တွေကတချို့အရင်နဲ့ပြောင်းပတ်မယ်ပေါ့ဥမာ Flago 39ဈေးကွက်ထဲမှာဈေးနည်းနည်းပိုတက်တက်လာပြီဆိုရင်လဲဖို့စီစဉ်ရှိတယ်ဒါမှမဟုတ်ရင်နောက်ခုထွက်တဲ့ Flago Liner ထည့်ရပဲ FXD ပြပဲပြပြအမဲပဲပြပြပြောင်းပတ်ခြင်းနဲ့ပေါ့နော် Collection အားလုံးထဲမှာ Tudor Diver တစ်လုံးရှိတင်တယ်လို့တော့မဆိုလို့ဘူးဒါပေမဲ့တသက်မှာတစ်ခါ Collection လုပ်တဲ့အနေအထားမျိုးမှာ Tudor ရဲ့owning experience တခုတော့ရစေခြင်းတယ်သူ့ရဲ့ quality ကလည်း Rolex တို့ Omega တို့နဲ့လည်းရှင်းနိုင်တာဖြစ်တဲ့အတွက် you wouldn't go wrong buying a Tudor ဆိုအားလုံးပဲဒီ video လေး enjoy ဖြစ်မှာတင်ပါတယ်ကျေးဇူးတင်ပါတယ်